ညနေပိုင်းရောက်တော့ကျမတို့ကဈေးဆိုင်တွေကညနေပိုင်းဆိုတော့လည်းအလုံးရှုပ်တယ်လေ။ तू ကအမြဲတမ်းမိမဒီဒီဈေးရောက်နေရမအားတဲ့အတွက်မနေ့တောက်တော်ကြီးညနေတောက်တော်ကြီးအမြဲတမ်းလဲပြီးတော့ तू ဖျားရှင်ခိုးတယ်။အဲ့နဲ့ညနေပိုင်းကျတော့ तू ဖျားရှင်တောက်တော်ကြီးလဲပတိကိုဘတ်စိတ်ပြီးတော့အောက်ကိုဆင်းလာ6နာရီလောက်ထင်တာပဲ။အဲ့အချိန်မှာအဲမိမရေးတဲ့တို့ထမင်းစားရအောင်နဲ့ထမင်းဟင်းနှွေးစရာရှိရနှွေးပြီးတော့ဟိုကလှုပ်လိုက်တဲ့။ငါညစားဖို့အတွက်ကိုညာလေးရလိုက်အောင်မယ်တဲ့။အေးရလို့အာနဲ့သူကရရမယ်ဆိုပြီးအဲကိုညာကုံတော့မှာပေါ့။မှာလဲကို့အလုံးနဲ့ကိုဆိုနောက်ထပ်မှာလှုပ်နေတာပေါ့။အဲ့အချိန်မှာမှခနာလေးဟိုကဖြစ်တဲ့အချိန်မှာဆိုင်ကယ်တန်လည်းမကြောက်ဘူး။ကားတန်လည်းမကြောက်ဘူးဒီတိုင်းပဲ။သူပဲကိုညာရနေရပဲထင်တာလေနော်။အာနဲ့ဖောက်ဖောက်ဆိုအတန်ကြားလိုက်တာ။အာနဲ့ကြားလိုက်တော့ကြားတော့ကျမဩဘောပြောင်းဥဖောက်တာလားမသိဘူးဘောကိုစိတ်ထဲမှာလေဖောက်ဖောက်နဲ့ဆိုကြားလိုက်တာအဲ့ကြားလိုက်တဲ့အချိန်မှာအဲ့အတန်ကြားတဲ့နောက်ဆက်တွဲမှာပဲသူ့အတန်ကြီးလေအာမိမကြီးငါ့ကိုပြစ်သွားပြီအာမိမငါ့ကိုနောက်ဆုံးမိတ်ကလေးတော့သူမပြောနိုင်တော့ဘူးအာနဲ့အဲ့လိုပြောလဲပြောပြေးလဲပြေးလာကြတော့ပါရဲ့စီးလေးတောင်ထွက်ကြတာဗောနော်အဲ့လိုမျိုးပြေးလာပြီးတော့ကျမလက်ပေါ်လဲဒီဒီနားလေးကျမတို့ဒီအရှိလေဆိုင်အရှိဟွာလေးလေးမှာဟွာပြတ်တော့ကျမလည်းပေါ်လဲရောက်ကယောက်ျားစိတ်တင်းထအောင်နော်ယောက်ျားစိတ်တင်းထအောင်ကျုပ်ကအဲ့လိုကြီးမဆပါနဲ့နော်ငါမဆပါနဲ့နော်ယောက်ျားနော်ဆိုဘာမှကို तू မပြောနိုင်တော့ဘူးဒီနားလေးထိကျမလည်း तू လည်းအားတော့တင်းထားရလေဒီဘက်ဒီခေါ်လာဒီနားလေးမှာပဲယောက်ျားခဏလေးနော်ဆိုခေါင်းလေးချထားပြီးကျမလည်းမြန်မြန်ပြေးစင်းဟိုဘက်ကဟိုဝါဒီ तू ဟိုဘက်အိမ်ဘက်ကလူတွေကိုခေါ်ကိုစင်းတို့လာပါဦးလာပါဦးဒီမှာနင်တို့ဥစော်ကြီးဘာဖြစ်တော့မှမသိဘူးလာပါဦးလာပါဦးဆိုသူတို့ကလည်းဖောက်ဖောက်ဖောက်ဆိုအတန်ကြားလိုက်လို့ဆိုသူတို့ကလည်းပြေးလာတာတဲ့အဲ့အချိန်မှာမှไอ้ตูตูเตียวก็ตูอ่ะดิกาวเย็นอ่ะนี่ดิโหลเลถ่ายทาไปพี่รอเจ้ามาก็ตูเนี่ยอนาเล็บพอโหต้วยดิตะอั่วมาสู้โหลเลผีทาไปอยากจ้าเยขะเนี่ยดินี่ตะณีกงพยาเตียริหลุดตาเลบ้ามาใส่แท้หวานขึ้นเนี่ยเนาะสู้ไอ้แกมาตูเลไอ้แกมาบ้ามาแล้วไม่ပြောနိုင်တော့เจ้ามาก็แลกูอยากจ้าหัวผิดแต่ซ้อนเลยสู้တော့บดุเบวาปิดตัวเลยไม่見ไล่พูเลยโมยอ่ะแลฉုံနေหมောင်းနေดิไอ้เฉิงอ่ะဒါကတနက်နဲ့ပြည့်ခံရပြီးတည်ဆုံးသွားတဲ့ကြောင်မဲခရိုင်အမျိုးသားလွတ်တော်ကိုစလေဥထိုက်ဇော်ရဲ့ဇနီးဖြစ်သူကဖြစ်စဉ်ကိုရှင်းပြနေတာဖြစ်ပါတယ်။သမီးတယောက်သားတယောက်ရှိတဲ့ဥထိုက်ဇော်တို့မိသားစုကမန္တလေးမူဆယ်ပြည်ထောင်စုကားလမ်းမကြီးပဲကြောင်မဲမြို့နယ်ပင်တိန်ကျေးရွာမှာမိသားစုအကုန်လုံးဆိုင်အသေးလေးဖွင့်ပြီးစားဝတ်နေရေးကိုဖြည့်ရှင်းနေရပါတယ်။ဥထိုက်ဇော်ဟာအရင်ကတက်တော်ဦးစီးဌာနရဲ့ဝန်ထမ်းတဦးဖြစ်ပြီး2012ခုနှစ်မှာတော့ NLD ပါတီဝင်ဖြစ်လာခဲ့ပါတယ်။အော်အစိုးရဝန်ထမ်းလေဟုတ်တယ်လာစာ3000လောက်ကစာအထက်လေသူလှုပ်တဲ့ခဏခဏပြောတယ်12နှစ်လောက်ရှိတယ်ဥထိုက်စော်လဲတောင်တွင်းကြီးကအမကလည်းတောင်တွင်းကြီးကဒီနေရာမှာဟိုဖြစ်လိုက်တာဝယ်ပြီးတော့နေလိုက်တာပေါ့ကိုကအမေတို့ကကြတော့ဒီမှာနေတာကအဲနှစ် 20 လောက်ရှိပြီကိုထက်အရင်ကြတာပေါ့ဒီကအမမိသားစုတွေအကုန်ရှိလို့ဒီမှာပဲခြေချလိုက်တော့တာပေါ့အဲအလောက်ကနားပြီးပင်းချင်းမှာပဲ2012မှာလာမသိဘူးပါတီသူတို့ဒီမှာစပြီးတော့ဟွာဖြစ်တော့သူအဲ့လိုပါလိုက်ပါတီတဲ့ဝင်တာပေါ့နော်ပါတီတဲ့ဆောင်သူကသူ့ဝါသနာပါတဲ့ဥစ္စာကိုလေအရင်ကမှသူဆဆွမြဲမြဲလုပ်တတ်တယ်ကြိုးစားတယ်လူကလည်းလူမှန်လေစိတ်ရင်းကလည်းအမြဲတမ်းကောင်းတယ်မှန်မှန်ပြောတတ်တဲ့အတွက်သူစကားပြောတဲ့စကားလုံးကြီးကျန်းတော့ကျန်းတယ်တခါတလေဆိုဒါပေမဲ့သူစိတ်ရင်းကောင်းတယ်ဆိုတာကိုကဟိုငယ်ခဲမှပေါင်းလာတဲ့ဟွာဆိုတော့အကုန်သူ့အကြောင်းသိတာပေါ့နော်အဲ့လိုမျိုးသူပါတီဝင်လို့လဲဟိုလိုမျိုးလဲโอ้บลูคอมละกั่นกั่วตาละไม่ရှိပါဘူး तू စိတ်ချမ်းသာလား तू อ่ะ तू လေလို့ तू ဆိုရင်လေအရင်ကဲမှာစိုင်းကယ်လေးနဲ့လဲချောက်ချောက်ချောက်သွားနေရတာပဲကျမတို့ဈေးဆိုင်လေးစောက်ဖွင့်ပေးမယ်လဲဟိုတိတဲ့အတိုင်းပဲလေကိုတိုင်းပဲဒီတိုင်းပဲကိုစိတ်နေကိုပေါ့เนาะအဲ့လိုမျိုးတွေပဲအစဉ်ပြေလို့တော့မဟုတ်ဘူး तू ဝါသနာကိုပါလို့ဘယ်လိုပေါ့ငါတို့ပါတီကပတ်စံမရှိဘူးကိုပါ तू ဟိုကလှုပ်ရတာမက်လက်မမက်နဲ့ကျမတို့ကလည်းပြောတယ်မက်လက်မမက်ဘူးလူဆိုတာဒီလိုပဲဟိုဟာဖြစ်တယ်ဒါပေမဲ့ကျမသူ့ရဲ့စီယုံရေးတွေထွက်တဲ့အချိန်တွေပိုင်းမှာကျမနောက်ကလိုက်မအားပေးနိုင်ဘူး။ဘာလို့လဲဆိုတော့ကျမတို့ဒီဝန်ထမ်းထွက်ဖြစ်တဲ့အတွက်တစ်နေ့လုံးမှတစ်နေ့စားရတာဒီကုံစုံဆိုင်လေးပိတ်လိုက်ပြီဆိုကျမတို့မှလည်းကို့ပေးစရာလည်းရှိမယ်ရစရာလည်းရှိမယ်အဲ့လိုလေးပိတ်လိုက်တယ်ဆိုတရက်ကိုမပိတ်နိုင်ဘူး။ဥထိုက်စော်ရဲ့ဒီမိုကရေစီခရီးလမ်းကိုမိသားစုကုံစုံဆိုင်ကနေထောက်ပံ့ခဲ့ရပြီးတစ်နေ့ဝင်ငွေ1000ကျော်ရတဲ့ကုံစုံဆိုင်အားကိုနဲ့ဥထိုက်စော်ကမိသားစုစားဝတ်နေရေးကိုဖြည့်ရှင်းစေခဲ့တာပါဝန်ထမ်းမိသားစုကဆင်းသက်လာတဲ့ဥထိုက်စော်ကိုစီကန်းရှိခြင်းရိုးအေးမှုဂုဏ်နဲ့2020ခုနှစ်ရွေးကောက်ပွဲမှာကိုယ်စားလှယ်လောင်းဝင်ပြိုင်ဖို့ရှမ်းပြည်နယ်မြောက်ပိုင်းအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကရွေးချယ်ခဲ့တာလို့ဆိုပါတယ်သူတို့ပါတီမှာလေဥက္ကမောင်စီကဆရာဥက္ကမောင်စီကလေသူကဥထိုက်စော်ဒီလူရိုးလူမှန်ဝန်ထမ်းလဲဝန်ထမ်းနေလာဆိုစီကန်းလဲရှိတယ်
เออลูกสาวตัวหัวพี่เดบอเนาะอุทัยจ๋อหัวพี่เดบอตัวอะไรหัวธนาอะไรป่าเลยแต่อาลีไปร้องมาสู่เลยงูเย่เจี๊ยสู่เลยไปร้องมาตุ้มมาแทมตัวกูไปอันนี้ยาวาสีสู่เลยสิเลยมิชิวเออลูกมีอะไรตุ้ดีแม่นาวเวลลูกบีร้องหัวลูกบีร้องจ๋อตู้เย่สิไปพี่เดบอสาวหัวเจ้ามาตุ้ดูหัวเลยเสียเรียเลยตัวจ๋าเลยบอเนาะอาเนี่ยเดินไล่เดชิมาพอหัวเลยหัวพี่ไล่ตัวจ๋าป่าลาตัวจ๋า งาดีงาอุปยเดตดาวเราง่าหวานเล่ามาเบงาก็อยู่ตัวเตียงลงไหมตุ๊กตาอ้ายเส้นหน้าท่าละงาดีเนี่ยงาลูกดีเนี่ยตัวเตียงลงไหมแต่ยังนาดีหัวพี่เอาตัวลงไหมป่วยไม่เอาเมียนลีดีหัวพี่เอาตัวตาพี่เอาเลยขนาดขนาดแต่มาลูกดีชัวร์สุดตาหัวลูกไปเจน่ะงาลูกมานายกุญยมือหัวบ่กันเล่นเล่นยาลูกไอ้ลูกกล้าไม่ชิวงาลูกกล้าเลยจะเส้นเราอยากลงไหมไอ้ลูกดีพี่เอาเนี่ยหัวลูกดีเนี่ยเลยชัวร์ลูกดีสุดเลยอุทัยจอดูหัวพี่จ่าเลยที
mà nì bị mẹ chẳng biết đã làm gì u qua tụ ấy ấy xí bên nì ra giờ gì giờ ấy số lại lúc này mà lại này này alo bác sĩ vậy thẹp bị ngã bị thẹp bị lại đó còn lúc ta ấy này à sao bộ alo nhiều lệ bà u thấy rồi ha nghe xin cái đấy cả ấy ấy nì ra tụ phía bị chắc khả mà em mà phía phụ được luôn nì ấy luôn nào cháu này ngay đó mà tiêu phía là lấy mẹ luôn đuôi mà tháo luôn mấy cái phía tụ đó khi u miệng ngã số ba đấy phía đó bố tụ à yêu luôn yêu luôn như cái gì nào mà tụ à à đấy như cái nào nghe à lẽ rồi tụ à à rồi khá đấy à đấy đâu mà qua xây thêm mình chạy phun đi cú lên rồi ô ngã ta ấy ngã ta giờ mà phía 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 à đấy chân số bị phá lên win này đấy à à đấy yêu đấy tụ à tụ à mà lâu nữa đấy số này biểu biểu ý gì đó thế mà thì anh ấy thì lấy tụ thế mà ở đây được rồi chứ mà ở mình này làm việc ở đây phun nhang đó vô khó đấy nào phong như nào mà đâu à bỏ đây à tu nào đấy nào tình đôi cô lại tu lao nè lao bị cho mà rồi phong như nào bây giờ mà rồi mẹ đấy mẹ em mà đấy mẹ em bảo ta vậy rồi cho nó ít chuyện ngủ đấy rồi ta nghĩ lên này ai sang phong nó đấy số biểu tôi quên ai đấy ai vì nhà này nào tôi mấy mà lâu ngang lâu à baby bây giờ mà rồi nô làm việc rồi anh này mẹ đấy và qua là phải đào toàn này cha ítai lười phải đào toàn em mới ôn nào để khám mập bùa mình á để khai lại lại khe mé rồi sửa ra cao vào mà đi em mới đấy cha mày lại cao mé đấy xây lại xóa bá đấy tu nghe nhìn lên này nhà mà đi u lê em mới ta em mới biểu anh mé đấy ha lì ta u biểu ta lại lười hết thì nào bố tu đi lười biểu ta lại lười hết thì nào bây giờ này mà gò lô này mà ta đã mi này mà tu bây giờ sửa ra sửa lại mẹ ấy lần đó là bố lúc hả cha mẹ khởi lúc anh lúc đi đi nghe bị say xe là bố u thay rồi hả phát cái ngon đi học phía bên ta đã biết rồi cô yến là xong mà làm việc mới xí này ông biểu số xong mà ra đây luôn bắt đầu vui mẹ cha này bây giờ thà đủ ta biết phía đâu cả số ba đấy khi à bố lúc mới lên rồi mình đã giúp bố bảo vệ chị ó nào bây giờ những cái món đồ mai ó bố nó nào bây giờ ní ở đây mà phía này bắt đầu bây giờ nên mới số à mới xí cái bao ồ cũng như đất đấy, nào bây giờ lưu lại à bọn nó, họ đâu soi khen mình ra đấy, à rồi chú đấy, họ sáng biểu là rồi họ bảo biểu mẹ lưu biểu rồi bọn nó, họ sáng biểu là rồi nên nên chen này, à phải phải đâu mà đâu được chen này, à rồi mới hay khéo, à khâu tay vậy thì, tôi mới tay đông thế bọn nó, à thì đông này rồi biểu mới hay khéo, à biểu mới hay thì thay mà ngã lưu lại à rồi bọn nó, à rồi mới lì về xí, ờ đâu được chân này làm cô mình nhảy khéo bao, xù ra biểu là mình xì ra bao nó. U thái số ba đi quên anh này, bây giờ này yêu cầu quay đi phía đằng cái gì à, số anh cái làm mình xì về mẹ, cùng nó thằng nó sẽ cùng này yêu cầu quay mà, cô sẽ lấy lòng ở phía quên bên mẹ phát cái ngô đó, để ta ấy chỉ nên trong số anh chỉ cái để lưu số ba đấy. Số anh cái đấy, à phải đi lưu lâu nè, à sao đi đang đi bên, à phải quên anh này số lâu rồi, lâu mà mình số anh, rồi nhiều mẹ đi bà đi. Bí lên bí đoạn này khả mà à sao mà rồi hồ sống này lúc chào bọn nó tại mẹ à con lâu chăm nhu này lâu rồi lại qua tị thái này tị thái này chảy mà tự chăm nhu này mà này này đuổi phía á thì em hiểu đang lúc đó mà ảnh viên khả nhà tòa bì à mẹ phía tòa bì lúc lại đây chảy mà tôi có cả rồi quán tại tôi có cả cô phí đấy thì nè mẹ phía này đẹp bọn nó thì nè mẹ dọa lưu lại lên tị bài tị lên sổ rồi cô à số hình gì bù ra bọn nó bù bì ạ ngã phí cô lên thì lùi về xây thế mà họ biểu rồi biểu đấy, thay mẹ càng càng không biểu bỏ nó,
ကောင်းမပြောပါဆိုတော့ကို့အဖေအတွက်ကိုစိုးရင်စိတ်ကပုံများနေရလူမျိုးဖြစ်သွားမှာလည်းကြောက်တယ်ရှင်းမှလည်းဟိုကြားဘူးနားဝါးရလည်းရှိခဲ့ဆိုတော့ပေါ့နော်ကို့အဖေအတွက်ကိုအရန်စိတ်ပူတယ်ဖေ့ချေရနင်းဖို့အဖေရဲ့ဖြစ်သွားတယ်ပေါ့နော်အဖြစ်ပြက်ကိုကြည့်ပြီးတော့မတိုက်တွန်းချင်ဘူးကို့နောက်ထပ်ပေါ့နော်ကို့ရဲ့မိသားစုဝင်တယောက်အဆုံးရှုံးမခံနိုင်ဒီလိုမျိုးအခြေအနေဖြစ်တာတော့ဆိုတော့လေအဲ့တော့အေးစစ်စစ်ပဲဒီလိုမျိုးလေးပဲကို့မိသားစုကျန်တဲ့၃ယောက်နဲ့ပေါ့နော်မိသားစုစစ်စစ်လုံးလုံးနေပဲနေချင်တယ်မောင်လေးကိုရောကိုကိုတိုင်းရောဒါအဖေကနမူနာဖြစ်သွားရောဖြစ်သွားရခက်ဘယ်လိုပြောမလဲနိုင်ငံရေးဆိုတာတော့စိတ်မဝင်စားတော့မဟုတ်ဘူးပေါ့နော်လောက်ရမှာကြောက်သွားရဆိုတဲ့သဘောပေါ့ဒီလိုမျိုးဖြစ်ပျက်တွေရှိနေတယ်ဆိုတော့ကြောင်မဲမြို့နယ်ကော်မရှင်ဥက္ကဋ္ဌအိမ်ကိုတနက်နေ့ပြစ်ခတ်ချင်းချောက်ခံရပြီးနောက်ဥထိုက်စော်ကိုခိတ္တတင်းဆောင်နေဖို့အားလုံးကတိုက်တွန်းခဲ့ပေမဲ့သူအမားမလုပ်ထားတဲ့အတွက်ရှောင်မနေခဲ့ဘူးလို့ဆိုပါတယ်။ဥထိုက်စော်နဲ့ပတ်သက်ပြီးဘသူ့ကိုမှအပြစ်မမြင်ဘူးလို့ဇနီးဖြစ်သူကဆိုပါတယ်။ဒီပြည်နယ်ကြီးလည်းအမြန်ဆုံးငြိမ်းချမ်းစေချင်တယ်။ဟိုလေကျမယောက်ျားတီသာနောက်ဆုံးလူပဲဖြစ်သွားစေချင်တယ်။နောက်ထပ်လည်းဒီလိုတွေလေအတန်နေလည်းမကြားစေချင်ကိုနဲ့စာပြီးကိုချင်းစာတယ်ပေါ့နော်လူတိုင်းအပေါ်မှာလေဘယ်သူမှမဖြစ်ချင်ဘူးလေဒါမျိုးကြီးဆိုတာကလေနော်ဟိုဘယ်သူမဆိုတော့လူကတင်တော့တင်မျိုးကြီးပဲယောဂာနဲ့ဆုံးမသွားတယ်လို့ဘာလို့ဆိုတာတမျိုးဖြစ်တင်လို့ရတယ်လေဒါကြတော့ဇိုးကနက်ဆက်ခနဲ့ကြီးလည်းဖြစ်သွားတယ်ပြီးတော့ကြကိုနေရာမှာသူများဆိုလဲကိုတိုင်းခံစားရတဲ့အပူမီးတွေလည်းအခုချိန်ထိလည်းတောက်လောင်နေတော့မဲဆိုတော့ကိုကဘယ်သူ့ဟိုမှလည်းဖြစ်စေချင်ဘူးကိုကဒီဥစ္စာနဲ့ပတ်သက်လို့လည်းဒီကိုယောက်ျားဒီလိုအဖို့ပါလာလို့ပဲသဘောထားလိုက်ပြီးတော့ဘသူ့ကိုမှလည်းကျမဟိုဟာတန်နေရာကျော်မရှိတော့ဘူးပေါ့ဒါတွေသမီးတွေကိုလည်းပြောထားတယ်ကိုတွေဒီလိုပဲတို့တွေဟိုပါပြောလို့ဆိုသူတို့တွေကလည်းနားလဲတယ်အကုန်လုံးကကျမတို့ကမိသားစုအကုန်လုံးဒီဖျားတရားသမားတွေဆိုတော့တရားနဲ့ပဲဖြေပါတယ်အဲ့လိုပဲဥထိုက်စော်ကနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်နဲ့မြေတော်ဆက်တယ်ဆိုတာအမှန်ကန်ကြောင်းမိသားစုကအတီးပြုတ်ပြောကြပါတယ်ဥထိုက်စော်ရဲ့ဖခင်ဥဝင်းစော်ဘက်ကနေဘိုးကျောင်းအောင်ဆန်းရဲ့မိခင်ဒေါ်စုဘက်ကတော်ဆက်တာဖြစ်တယ်လို့သိရပါတယ်ဒါပေမဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့ဥက္ကဋ္ဌဖြစ်သူနိုင်ငံတော်၏အတိုင်ပင်ခံပုဂ္ဂိုလ်နဲ့ဆွေမျိုးတော်တယ်ဆိုတာဥထိုက်စော်ကသိမသွားခဲ့ပါဘူးဖခင်မရှိတော့တဲ့မိသားစုအနေနဲ့အတက်နိုင်ဆုံးအကောင်းဆုံးဖြစ်အောင်စူးစမ်းရှေ့ဆက်သွားမှာဖြစ်ပြီးဖခင်ဖြစ်သူအတွက်ဝမ်းနည်းပေမဲ့ဖခင်ရဲ့လောက်ရက်တွေကိုအားပေးခြင်းနဲ့တည်းလို့ပထဝီမေဂျာနောက်ဆုံးနှစ်ကျောင်းသားဦးထိုက်စော်ရဲ့သားကဆိုပါတယ်။ဟုတ်လက်တလောကတော့ကျွန်တော်လည်းတားတယောက်အနေနဲ့ဝမ်းနေရပါတယ်။ဟိုဒါပေမဲ့အဖက်ဖက်ကပြန်စစ်စားကြည့်ရင်လည်းကျွန်တော်ကြည်နေပါတယ်ခုံယူပါတယ်ပေါ့အဖေတို့။ဟိုပါပေါ့တားတယောက်ဆိုတာလည်းအဖေမရှိရဲ့နောက်ပိုင်းဟိုပါပဲဦးစီးဦးဆောင်လောက်အောင်ပါဆိုတော့တာဝန်ရလို့တော့မဟုတ်ပါဘူးဒါကတော့ကျွန်တော်ဟိုဂျေဇူးဆက်အောင်ပါပေါ့အဲ့လိုပဲဟောပြောဥထိုက်စော်နဲ့ယင်းဤသူတွေကဥထိုက်စော်ဟာဒီပဝင်းကျင်မှာရံဖြစ်ဖူးတာတွေမရှိတာကြောင့်ဒီဖြစ်စဉ်ဟာလူပုဂ္ဂိုလ်အမုန်းတရားရှိလို့လောက်ကြံတာမျိုးမဖြစ်နိုင်ကြောင်းမြန်မာနောင်းကိုပြောဆိုပါတယ်လက်ရှိမှာတော့ဥထိုက်စော်တို့မိသားစုဟာ15နှစ်ဝန်းကျင်နေလာခဲ့တဲ့ပင်တိန်ကျေးရွာမှာမိဘဆွေမျိုးတွေနဲ့အတူနေထိုင်ကြပါတယ်ရှင်